အားလုံးပဲမင်္ဂလာညနေခင်းပါတလင်္ကသတင်းဌာနရဲ့မတ်လ၂၀ရက်နေ့နေ့စဉ်သတင်းစီစဉ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီသတင်းစီစဉ်ကိုယူကျူချန်နယ်ကနေလည်းတင်ဆက်ပေးနေပါတယ်ကျွန်မစကားမောင်ပါဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့တက်မတော်အရာရှိကြီးအပါအဝင်အရာရှိငယ်နဲ့တက်မတော်သားချက်ဆယ်ရာခိုင်နှုန်းကျော်ကမိမိတို့ကိုယ်တိုင်တပုံပြန်ဖြစ်နေတာကိုသိရှိနေပြီးစာဝတ်နေ
ASEAN ထူးပိုစလဲရဲ့မြန်မာခရီးစဉ်ကိုတပိတ်ဥဆောင်အဖွဲ့အစည်းတွေကကန့်ကွက်ဆန္ဒထုတ်ဖော်နေကြပါတယ်ရန်ကုန်မြို့မှာစစ်ကောင်စီကဒကြံပွဲတော်ကျင်းပဖို့ဆောင်ရွက်နေတာဟာပြည်သူတွေကိုတစားကန်လှုပ်ဖို့ရည်ရွယ်လှည့်ပြားနေတာဖြစ်တယ်လို့တပိတ်ဥဆောင်သူတွေကပြောဆိုလိုက်ပါတယ်ရခိုင်ပြည်နယ်စစ်တွေကမ်းနားလမ်းတစ်လျှောက်မှာအမျိုးသမီးတချို့လိမ်မိုင်းဆိုင်ရာထိပါးနှောက်ယှက်ပြောဆိုခံရမှုတွေကြုံတွေ့နေရပါတယ်ယူကရိန်းရုရှားဆွေးနွေးပွဲတိုးတက်မှုတွေရှိလာပါတယ်ဘလို့အချက်တွေကိုအဓိကထားဆွေးနွေးနေပါသလဲပထမဆုံးသတင်းတစ်ပုဒ်အနေနဲ့တက်မတော်အရာရှိကြီးတွေအပါအဝင်အရာရှိငယ်နဲ့တက်မတော်သား60ရာခိုင်နှုန်းကျော်ကမိမိတို့ကိုယ်တိုင်တပုံပြန်ဖြစ်နေတာကိုသိရှိနေပြီးစာဝတ်နေရေးအခက်ခဲကြောင့်သာ CDM လုပ်ဖို့ခက်ခဲနေတာလို့ခမရ351တရင်မှုဒုတိယပုံမူကြီးမျိုးမင်းထွန်းကထုတ်ဖော်ပြောဆိုလိုက်ပါတယ်ပြည်သူ့ပန်းနိုင်အဖွဲ့မှ CDM ဗိုလ်ကြီးညီတုတ္တနဲ့ CDM ဒုတိယပုံမူကြီးမျိုးမင်းထွန်းတို့တွေ့ဆုံမေးမြန်းခန်းမှာပြောဆိုလိုက်တာပါပြည်သူတွေရဲ့နာကြီးမုန်းတီးမှုတွေကိုတက်မတော်သားတွေသိရှိနေပြီးစစ်ကောင်စီလက်အောက်တာဝန်ထမ်းဆောင်နေတဲ့တက်မတော်သားတွေဟာပျော်ရွှင်ခြင်းမရှိတော့ဘူးလို့ဆိုပါတယ်စစ်ကောင်စီကောင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကအာဏာတည်မြဲရေးအတွက်လှုပ်ဆရာရှိတာကိုဆက်လုပ်နေမှာဖြစ်တယ်လို့ပြည်သူတွေကလည်းလှုပ်ဆရာရှိတာဆက်လုပ်နေရမှာဖြစ်တဲ့အတွက်တက်မတော်သားတွေကပြည်သူဘက်ကနေရေးရဲရက်တီဖို့ကိုလည်းတိုက်တွန်းပြောဆိုခဲ့ပါတယ်မကြသေးခင်ကပဲဩစတြေးလျအစိုးရက CDM ပြုတ်လုတဲ့တက်မတော်သားတွေကိုခိုလုံ့ကွင့်ပေးမယ်လို့ပြောဆိုထားပါတယ်။အာနာသိပြီနော်တက်မတော်ကအကြမ်းမဖက်အာနာဖီဆန်ရင်းလှုပ်ရှားမှုမှာပါဝင်တဲ့တက်မတော်သားနဲ့ရဲဝင်နှန်း 6,000 ခန့်ရှိနေပြီဖြစ်တယ်လို့ CDM တက်မတော်သားတွေကိုကူညီနေတဲ့ပြည်သူ့ရင်ခွင်အဖွဲ့ကပြောပါတယ်။အာဆီယံအထူးကိုယ်စားလှယ်ပရက်စောခွန်ရဲ့မြန်မာနိုင်ငံခရီးစဉ်နဲ့ပတ်သက်ပြီးစကိုင်းတိုင်းကလေးမြို့မှာဒီကနေ့မနက်ကကန့်ကွက်ဆန္ဒပြခဲ့ကြပါတယ်။ပြည်သူတွေကိုကိုးစားမပြုတဲ့စစ်ကောင်စီကိုအာဆီယံကဆန့်ကျင်ပေးဖို့နဲ့ဒီမိုကရေစီလိုလားသူတွေဘက်ကယက်တီပေးဖို့လိုတယ်လို့ဆန္ဒထုတ်ဖော်သူတွေကပြောပါတယ်။ဒါအပြင်ပရက်စောခွန်ကိုကန့်ကွက်တဲ့ထုတ်ပြန်ချက်စာတစ်စောင်ကိုလည်းစစ်အာဏာရှင်စနစ်ကိုဆန့်ကျင်နေတဲ့တပိတ်အဖွဲ့အစည်းပေါင်း36ခုနဲ့ဖွဲ့စည်းထားတဲ့အထွေထွေတပိတ်ပေါင်းဆက်ညှိနှိုင်းရေးအင်အားစု GSCB ကမနေ့ကထုတ်ပြန်ထားပါတယ်။အာဆီယံပါဝင်အာဆီယံအထူးကိုယ်စားလှယ်အနေနဲ့စစ်အုပ်စုရဲ့ရက်စက်မှုတွေအပေါ်ချက်ချင်းရက်တန်ရေးတိုက်တွန်းတောင်းဆိုဖို့ပြက်ကွက်ခဲ့ပြီးဒီခီးစဉ်ဟာမြန်မာပြည်သူတွေရဲ့ဆန္ဒသဘောထားနဲ့အတန်ကိုတန်မိုးမထားအတိမတ်မပြုတ်ရရောက်တဲ့အတွက်ကန့်ကွက်ရှုတ်ချရတာဖြစ်တယ်လို့ပြောပါတယ်။အာဆီယံအထူးကိုယ်စားလှယ်ပရက်စောခွန်နဲ့အာဆီယံအတွင်းမှုချုပ်တို့ဟာမြန်မာနိုင်ငံကိုရောက်ရှိနေပြီဖြစ်ပြီးစစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်နဲ့ဒီကနေ့မနက်ကနေပြည်တော်မှာတွေ့ဆုံခဲ့ပါတယ်။ရန်ကုန်မြို့တော်မှာစစ်ကောင်စီကဒကြံပွဲတော်ကျင်းပဖို့ဆောင်ရွက်နေတာဟာပြည်သူတွေကိုတစားကန်လှုပ်ဖို့ရည်ရွယ်လှည့်ပြားနေတာဖြစ်တယ်လို့တပိတ်ဦးဆောင်သူတွေကပြောဆိုလိုက်ပါတယ်။ဒီသတင်းကိုတော့တန်လွင်ကတ်သတင်းတောက်လွေဤသေးဟန်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။မစလာ21ရက်နေ့နက်ပိုင်းမှစတင်ကရန်ကုန်တိုင်းနေတာကြီးကြောက်တရားမြို့နယ်ဆူလေးမြို့တော်ခန်းမရှိတွင်စစ်ကောင်စီလက်အောက်ခံစောက်လုပ်ရေးအဖွဲ့တွေကဒကြံမန်တက်တွေဆောင်းလုပ်နေပါတယ်။တိုင်းပြည်အနာတိန်ထားတဲ့ကာလဒကြံပွဲတော်ကျင်းပဖို့ဆောင်ရွက်နေတာဟာပြည်သူတွေကိုတစားခံလုပ်ဖို့ရည်ရွယ်နဲ့ဖျားနေတာဖြစ်တယ်လို့တပိတ်ဦးဆောင်သူတွေကပြောဆိုလိုက်ပါတယ်ဘူးဆိုလို့ရှိရင်ရန်ကုန်မှာမန်တက်တွေစောင့်နေအောင်ကျွန်တော်တွေ့ရတယ်ဗျဒီလိုမန်တက်တွေစောင့်နေရတာစစ်ကောင်စီကပြည်သူတွေကိုဓားစခံလုပ်ဖို့အတွက်ရည်ရွယ်တယ်လို့ကျွန်တော်တို့ထင်ပါတယ်ရေကစားနေတဲ့အချိန်တွင်းမှာဘုံခွဲတိုက်ခိုက်ပြီးတော့ပြည်သူ့ကာကွယ်ရေးတပ်မတော်ဖြစ်တဲ့ PDF တွေပြုတ်လုပါတယ်လို့လွှဲချတာမျိုးစစ်ကောင်စီကပြုတ်လုမယ်လို့ကျွန်တော်ထင်ပါတယ်ဒါကြောင့်မလို့ပြည်သူတွေအနေနဲ့စစ်ကောင်စီရဲ့လှည့်ကွက်ထဲကိုမဝင်ဘဲနဲ့မန်တက်တွေမှာရေကစားခြင်းမပြုတ်လုကြဘူးကျွန်တော်အနေနဲ့တိုက်တွန်းလိုပါတယ်ကျွန်တော်တို့ရဲ့အသက်တွေကိုစစ်ကောင်စီကဘယ်တော့မှလေးစားခြင်းမရှိပါဘူးကျွန်တော်တို့တည်သွားလဲတို့တွေအနေနဲ့
นี่น่าเสียใจมั้งสิบ่าวแต่ใจมันรู้ตัวเลยอาณาจีเมียเอ๋ด้วยทูจุ้ยขยันเลยนี่เนี่ยจนเราเลยพิลุไม่ยาบ่าวปีดูเลยนี่เนี่ยป้าบ้านนั่นเนี่ยเช่าเงินป้าบ้านนั่นเนี่ยเช่าเงินยาบุรัวเลยเขมีแต่ใจมันรู้สิ่ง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 ส
ရန်ကုန်ဒေသခတ်တချို့တွေကဝေဖန်နေပါတယ်။ရန်ကုန်မြို့တော်ခမရှိမှာမြို့တော်ဝင်မန္တန်ဆိုပြီးစောင့်နေတာကိုတွေ့ရတယ်ပေါ့နော်။အဲ့ဒါကတသက်မဲ့ပြီးသူငွေကိုဖြုန်းလိုက်တာလို့ပဲမြင်တယ်။ပြီးတော့ကိုပေးရောကစိတ်မချရသေးတဲ့ကာလမှာဘလို့ကောက်ွယ်မှုမျိုးကိုလုပ်ပြီးတော့ဒီလိုမျိုးလူတွေစုဝေးပြီးကစားခိုင်းပါလေ။ သူတို့ကလူတွေကိုစုဝေးနေပြီးမဲ့လို့ပြောတယ်လူစုဝေးလာတဲ့အတွက်ကြောင့်ချက်ပေါ်လာမဲ့ကျမ်းမာရေးပြဿနာတွေလုံခြုံရေးပြဿနာတွေပေါ့ဟောဒီစစ်ကောင်စီကနေပြီးတော့ဘလို့ကောက်ွယ်မှုတွေလုပ်ပြီးဖွင့်လဲမလဲဆိုတဲ့တိကျတိကျတဲ့အာမခံချက်ကိုမရှိဘူးအဲ့တော့ပြည်သူတယောက်အနေနဲ့ကျမကတော့ဒီကိစ္စကိုကန့်ကွက်တယ်မကြိုက်ဘူးစစ်ကောင်စီကိုလည်းကျမလုံးဝအယုံကြည်မရှိဘူး အနာတိတ်စစ်ကောင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ဟာတိုင်းပြည်ကိုငြိမ်သက်အေးချမ်းနေရအောင်နိုင်ငံတကာကိုပြောဆိုနေပြီးမဲ့နိုင်ငံတော်စစ်ပွဲများဖြစ်ပေါ်နေပြီးစစ်ဘေးရှောင်ငါးသိန်းခန့်ရှိနေပါပြီ။ရခိုင်ပြည်နယ်စစ်တွေကန်တာလန်တရှောင်မှာအမျိုးသမီးတို့ချို့လိမ်မိုင်းဆိုင်ရာထိပါနှောက်ယှက်ပြောဆိုခံရမှုတွေကြုံတွေ့နေရတယ်လို့ကိုရိုင်းကြုံတွေ့ခဲ့ရသူတွေကပြောပါတယ
ကျွန်တော်တို့ရဲ့အမျိုးသမီးတအူးကိုစိုက်ကယ်စီးလာတဲ့အမျိုးသားနှစ်ဦးကအနာကပ်ပြီးတော့မဖွဲမရစကားတွေကိုပြောခဲ့ပါတယ်။အဲဒီလိုလိုက်ပြောတာဟာတကြိမ်မဟုတ်ပဲထက်ခါတလဲလဲနောက်ကလိုက်ပြီးပြောနေတာဖြစ်တယ်လို့ကိုရိုင်းကျုံတွေးခဲ့ရတဲ့အမျိုးသမီးငယ်တအူးကပြောပါတယ်။မတ်လ၁၈ရက်ကလည်းကန်နာလမ်းမှာတွားနေတဲ့အမျိုးသမီးငယ်တစုကိုအမျိုးသားတစုကမဖွဲမရပြောတာ မဖွဲမရလုတ်ပြတာတွေကိုကြုံတွေ့ခဲ့ရတယ်လို့ကိုရိုင်းကြုံခဲ့ရသူတွေကပြောပါတယ်။ဒီလိုဖြစ်လာရတဲ့အကြောင်းရင်းတွေထဲမှာခေတ်စနစ်အရမလုံခြုံမှုမကြာခဏမီးပြတ်နေမှုနဲ့မူးယစ်ဆေးသုံးဆွဲမှုတွေကြောင့်ဖြစ်တယ်လို့ရခိုင်အခြေစိုက် Women Generation အဖွဲ့ရဲ့တာဝန်ရှိသူတအူးကသုံးသပ်ပြောဆိုပါတယ်။မြို့သမီးတွေကိုလိမ်မိုင်းဆိုင်ရာထိပါနှောက်ယှက်မှုဟာပြစ်မှုမြောက်ပြီးနှောက်ယှက်သူတွေကိုထောင်ဒဏ်တစ်နှစ်ဖြစ်စေ ငွေတန်းဖြစ်စေတန်းနယ်ရလုံးဖြစ်စေချမှတ်ရမယ်လို့ရာဇသက်ကြီးဥပဒေမှာဖော်ပြထားပါတယ်။ယူကရိန်းနဲ့ရုရှားတို့သဘောတူညီချက်ရဖို့နီးစပ်နေပြီလို့ဆွေးနွေးပွဲတွေကိုကြားဝင်ညှိနှိုင်းလှုပ်ဆောင်ပေးနေတဲ့တူရကီနိုင်ငံသားရေးဝန်ကြီးမေဗလုခါဗူဆိုဂလူကပြောပါတယ်။ စစ်ပွဲကဆက်ဖြစ်နေပြီးအရက်သားတွေလည်းအသက်ဆုံးတာတွေရှိနေချိန်မှာစိတ်ဆက်ညီနိုင်ရတာလွယ်တဲ့ကိစ္စမဟုတ်ပေမဲ့နှစ်ပတ်သဘောတူညီမှုရဖို့ကတော့နီးနေပါပြီလို့ခါဗူဆိုဂလူက AFP သတင်းဌာနကိုပြောပါတယ်။တူရကီဟာရုရှားနဲ့ရောယူကရိန်းနဲ့ပါရင်းနှီးတဲ့ဆက်ဆံရေးရှိပြီးနိုင်ငံသားရေးဝန်ကြီးခါဗူဆိုဂလူကနှစ်နိုင်ငံလုံးကခေါင်းဆောင်တွေတန်တမန်တွေစီအခုအပတ်ထဲမှာတွားရောက်တွေ့ဆုံခဲ့ပါတယ်။ အဲ့ဒီယူကရိန်းနဲ့ရုရှားတို့ရဲ့ဆွေးနွေးပွဲမှာအဓိကထားညှိနှိုင်းဆွေးနွေးနေတဲ့အချက်၆ချက်ရှိပါတယ်။အဲ့ဒီအချက်တွေကတော့လက်နက်ဖြုတ်သိမ်းမှုနဲ့လုံခြုံရေးအရာအာမခံပေးဖို့ခွဲထွက်သွားတဲ့ဒွန်ဘတ်စ်ဒေသရဲ့အဆင့်အတန်းနဲ့၂၀၁၄မှာရုရှားကသိမ်းလိုက်တဲ့ခရိုင်းမီးယားဒေသအရေးအပါအဝင်ယူကရိန်းမှာရုရှားဘာသာစကားအသုံးပြုမှုအပေါ်ကန့်သတ်ထားတာတွေဖော်ရှားပေးဖို့ ယူကရိန်းရဲ့ကြားနဲ့ရက်တိမှုနဲ့ယူကရိန်းကနာဇီတွေကိုဖယ်ရှားရေးဆိုပြီးပြောနေတဲ့အခြေအနေတွေပါဝင်ပါတယ်။အခုချိန်ဟာတွေးဆုံစကားပြောရမယ့်အချိန်အချို့အခြားအာဏာပိုင်ဆိုင်မှုနဲ့ယူကရိန်းအပေါ်မျှတမှုတွေကိုတဖန်ပြန်လဲရယူရမယ့်အချိန်ဖြစ်တယ်လို့ယူကရိန်းသမ္မတဗိုလိုဒီမာဇီလန်စကီးကဗီဒီယိုကနေတဆင့်ငြိမ်းချမ်းရေးဆွေးနွေးဖို့စနစ်နေ့မှာတရားဝင်ကမ်းလှမ်းခဲ့ပါသေးတယ်။ တန်လွင်ကသတင်းဌာနရဲ့နေ့စဉ်သတင်းစီစဉ်တွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါရဲ့ရှင်။မြန်မာနိုင်ငံသူနိုင်ငံသားများဘေးအန္တရာယ်အမျိုးမျိုးမှအမြန်ဆုံးလွတ်မြောက်နိုင်ကြပါစေရှင်။